ဆရာကြီးဒီမှာမင်္ဂလာပွဲဆက်ကနေမှာအေးမိပြီနှာရည်ရည်ယူနေလို့ဒီကိုချင်းမဲတိုက်ထားလိုက်လေဒီကိုချင်းကအေးမိလို့နှာရည်ရည်နာပိတ်ခြင်းနာနာကြက်ခဲခြင်းနဲ့တုတ်ကွေးတို့ကိုပိတ်ကြရွက်ပေါ်ရေမတင်လို့အမြန်ဆုံးတက်တာပျောက်ကင်းစေရလေဒီကိုချင်းချယ်ဆီတင်ရဲ့လေရွေးစင်တောင်ပံကစားသမားဟာဆက်ရဲ့ဖခင်ကဟာဆက်ဟာရီးရဲ့အသင်းကိုပြောင်းရှင်းဖို့အတွက်ချယ်ဆီတင်မှစတုတ်တန်တိုးဖို့ကံလမ်းမှုကိုညှင်းဆန်ခဲ့တယ်လို့ဖွင့်ဟပြောဆိုခဲ့ပါတယ်ဟာဆက်ဟာချယ်ဆီအသင်းနဲ့2020ခုနှစ်အထိစကြဝဠာတန်ကျန်ရှိနေပေမဲ့လည်းဟာဇက်နဲ့ရီယက်အသင်းတို့ရဲ့အပြောင်းအရွှေ့တင်မှာကျယ်ပြန့်စွာထွက်ပေါ်လာနေတာဖြစ်ပါတယ်။ယခုကဟာဇက်ရဲ့ဖခင်ဖြစ်သူကကျွန်တော်ပြောနိုင်တာကတော့ဟာဇက်ဟာချယ်ဆီနဲ့စကြဝဠာတန်တိုးဖို့ညှင်းဆန်ခဲ့ပါတယ်။သူ့အနေနဲ့ရီယက်အသင်းကသူ့ကိုခေါ်ဖို့စိတ်ဝင်စားလာရင်လက်ခံစဉ်းစားဖို့အတွက်အခုလိုညှင်းဆန်ခဲ့တာဖြစ်ပြီးဟာဇက်အနေနဲ့လည်းရီယက်ကိုပြောင်းရွှေ့လို့နေပါတယ်လို့ပြောကြခဲ့ပါတယ်။ဒါပေမဲ့အခုလောလောဆယ်မှာတော့ရီယက်အသင်းကဆက်သွယ်ကမ်းလှမ်းမှုမရှိသေးဘူးလို့သိရပါတယ်။ဟာဇက်ဟာချယ်ဆီအသင်းရဲ့အဓိကကစားသမားအဖြစ်ပါဝင်ခွင့်ရရှိနေသူဖြစ်ပြီးအခုရသည်မှာအသင်းအတွက်၈ဂိုးသွင်းယူထားသလိုဂိုးဖန်တူးမှု၈ကြိမ်အထိပြုလုပ်ထားတယ်လို့သိရပါတယ်။ဆရာကြီးဒီမှာမင်္ဂလာပွဲဆက်ကနေမှာအေးမိပြီးနှာရည်ရည်ယူနေလို့ဒီကိုချင်းမဲတိုက်ထားလိုက်လေဒီကိုချင်းကအေးမိလို့နှာရည်ရည်နာပိတ်ခြင်းနာနာကြက်ခဲခြင်းနဲ့တုတ်ကွေးတို့ကိုပိတ်ကြရွက်ပေါ်ရေမတင်လို့အမြန်ဆုံးတက်တာပျောက်ကင်းစေရလေဒီကိုချင်း